မင်္ဂလာပါရှင် DVB ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအခါသတင်းတွေကိုလည်းရှုစားကြရမှာပါရှင် ဖားကတ်မှာတိုက်ပွဲတွေငြိမ်သွားပေမဲ့စစ်ကောင်စီတပ်တွေကစစ်အင်အားတိုးချဲ့မှုတွေထပ်လုပ်နေတာကြောင့်တိုက်ပွဲတွေထပ်ဖြစ်လာနိုင်တယ်လို့ခရိုင်ရဲ့ဘက်ကပြောပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်ကချင်ပြည်နယ်ဖားကတ်မြို့နယ်ဟောင်ပါရွာနာကကချင်လူမျိုးရေးတပ်မတော်ခရိုင်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအခြေချနေထိုင်နေတဲ့တပ်စခန်းတွေကိုအနာသိန်းစစ်ကောင်စီတပ
ตัวทบีต้นช่างตัวเกเรที่ด้านการเงินเลยห้องบ้านอยู่มาเปลี่ยนที่ชาในไทยในปีลูกเขียนอยู่ตรงนี้ใจตัวเองเป็นผู้จีนนู่นก็เปลี่ยวเลยทำไมอันนั้นสิ่งสิ่งประกอบอันนี้ที่ด้านวันจันทร์เองอาจทำมาพิบีทุสิสมุทรทะลุนี่ละเจ้าแต่ป่วยริกาทับพิลานในเนื้อสุวรรณ ขุดไต่บัวพิเคเรกที่มีในห้องบ้านเจียวนั่นมาอันนั้นสิ่งสิ่งที่ตั้งแต่หนึ่งเป็นชั้นนิมิตามีอัตมาโลอัศนีย์ตั้งแต่หนึ่งเรียกชีวาเลยปีกันเลยลาลูกาเลยห้องบ้านเจียวนั่นบ่อยู่อะไรกูอัศนีย์เป็นกับปีไล่เดือนนั้นจีจีเจ้าที่ด้านกันตะชูที่ใกล้แต่ยาชิมูเรียชีกว่าเลยแล้วชิมาโลอันนั้นสิ่งสิ่งที่ตั้งแต่หนึ่งก็เช่นปีนี้เนี่ยอันนั้นยามาทุสิสมูเรียลูกสาวทารีตัวเจ้าที่ด้วยไต่บัวเรียมาจากคณะพิบอนิดลูกสิ่ง
ကချင်ပြည်နယ်ထဲမှာကချင်လူမျိုးရေးတပ်မတော်ခရိုင်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့နယ်တွင်တိုက်ပွဲတွေဖြစ်နေတာဖြစ်ပွဲရှမ်းနီမြို့သားများတပ်မတော်အဆန်နဲ့တပ်တွေနဲ့ပါထိတွေ့တိုက်ပွဲတွေဖြစ်နေတာပါဇူလိုင်လကနေဒီကနေ့အချိန်ထိတိုက်ပွဲပေါင်း80ကျော်ဖြစ်ပွားခဲ့တယ်လို့ခရိုင်ဦးသတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘ
American Nangango, Kula the Maga, Puya, Nimanagan Saya, Luke, Jonjin Duga, Picare, Baru, Nima, Down Solai Bare, Daham, Nima Sitaya, Diga, Wingway, Yemi Pede, Yenana, the Bawa Dangway Longango, Yeu, Peso Murema, Tedwimbo, Dabe Pipare, Nimanaga, Pirio, Pipa Mava, Sikon Sijau, Dokayan Nidure, Ludajan Sanamu Saya, Kunirego, Ascent Tima, American Nanganga. Nezon Tainta Bebolo at Delo, Kula Tukusle Pitu, Tom Andrews and Inet, Dota Tavare. American Nanga Abawin and Lucian Choha, Rohinja Doka the Reapo, Tapamu Shota Nine Sore, a seeing Kanjadwe Ya Soye Midelo, Congratulatoye, Tom Lantos, Luque Commission Saya Jana Muma, Andrews and Inet Machet Bevare. Jabdin, the Manangangani, Bangladesh Nangango, Tapila Kere, Rohinja Klingere, Sanayaka, Quera Dre, Dinet T, those and Hayaka Nondang, Witte, Taubamu Yashi Tarelo, Pudre Dobianye, Sisima, Popia Tavare, the Manangaya Nangaja, go the Muba Bawin, Yenim Yona Mune, Gudanyawe, Banogo, Bikere Solama, Ye Yumure, Tama Kerane, Patabi, Andrewska, Washingtongo, Chichu Kevare. Tabimele, detail Pumulo Samulo at Delo, Andrews and Nene Akulo Machet Bivare. Nyama Sitaya Lechajau, Yathari, this so yamu boy yunga. Tiwingurego, Tasi Nime, so yin. Yes, that Janjo Mure, select Julo Nai Swanguba, Tetao Nima Tete, so be Andrews and Nene, a champuare. Nyama Sitaya Lena, where you quingo, peso yam hale. The town and Gandrina do Washington Gaba. Let dwell look I would dread Andrews and Inet that don't care about it. Shim Cockra Miauri, a shall and a shout, the latter doing type way ma, second seat tobacco. Don't set the out this zombie, Nasset Chai out the Ayashi Kerelo. Satemala Saleya ma, Kit and you Bohoga, the Intopia Mare.
ကောက်ကရိတ်မြောက်ရီအာရှလမ်မှာမိုးကြီးမြေပြိုကလမ်းရွေပြက်ပြီးနောက်စစ်ကောင်စီတပ်တွေကတရားထိုးပြလဲပြင်ဆင်မှုအကြောင်းပြပြီးနေမြေအတွင်လှုပ်ရှားလာတဲ့အတွက်အောက်ကလခုနှစ်ကနေစက်တင်ဘာလ9ရက်အထိ KNLA နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဘက်ကရဲဘော်၄ယောက်ကြာဆုံးခဲ့ပြီးတယောက်ကမစိုးရိမ်တရားရခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဘက်ကအာရှလမ်းကိုနေမြေစိုးမိုးဖို့ကြိုးစားနေတာမရတဲ့အတွက်ရဲဘက်ကားတွေကိုတုံးကအရက်သားအသွင်ဆောင်ထားပြီးသွာလာတာတွေရှိလာတယ်လို့ KNU တပ်မှာ6ရက် KNLA PDF ပူပေါင်းဘက်ကတာဝန်ရှိသူတယောက်ကပြောပါတယ်ရှင်စကိုင်းတိုင်းကလေးမြို့နယ်ရှာဖို့ရွာမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကြားကလာအကြောင်းမှာကြောင်တက်နေတဲ့ကျောင်းသူ၃ယောက်လက်နက်ကြီးထိမှန်ထင်ရှားရခဲ့တယ်လို့ဒေသခံတွေကပြောပါတယ်စက်တင်ဘာလ၂ရက်နေ့ကမိုင်းကရှာဖို့ရွာနဲ့၃မိုင်ကွာဝေးတဲ့စစ်ကောင်စီတပ်ဆွဲရာကြံသားရွာကနေတင်သားကျေးရွာအုပ်စုဘက်က
ကျောင်းကနေပြန်လာတဲ့အသက်16နှစ်အရွယ်ကျောင်းသူနှစ်ယောက်နဲ့အသက်17နှစ်အရွယ်ကျောင်းသူတို့လက်နက်ကြီးစားထိမှန်ခဲ့တာလို့ဆိုပါတယ်။ကျောင်းသူ၃ယောက်လုံးကကျောင်းဆင်းလို့ကျောင်းကနေပြန်လာတဲ့လမ်းမှာသူတို့ပြန်တဲ့လမ်းမဘေးကနေအိတ်ချန်ဆက်လက်နက်ကြီးကြတာလို့ရှာဖွေရွာကဒေသခံတယောက်ကDVB ကိုပြောပါတယ်။ လက်နက်ကြီးထိမှန်တဲ့ကျောင်းသူတွေဟာဒုစစ်လေကုတ်ခြေထောက်ခါနဲ့ရင်ဘတ်တွေမှာထိမှန်ထင်ရရခဲ့ပြီးအသက်အန္တရာယ်ဆွဲရတဲ့အခြေအနေမရှိတော့ဘဲနိစက်ရာကျေးရွာကဂျာကာလာပြည်သူ့ကျန်းမာရေးဆေးရုံမှာစစ်ကူသားမှုခံယူနေရတယ်လို့သိရပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပြခတ်မှုကြောင့်တင်သားကျေးရွာရဲ့တောင်ပိုင်းရပ်ကွက်တွေကဒေသခံအချို့လဲတခြားရပ်ကွက်တွေဘက်ကိုတိမ်းရှောင်ခဲ့ကြ
ရက်ကွက်ဥပုံညလန်ထဲကရှစ်ရက်ကွက်ရုံမှာစက်တင်ဘာလ၁၂ရက်ညခုနှစ်နာရီကျော်မှာဘုံနှလုံးပြပောက်ခံခဲ့ရပြီးမပောက်ကွယ်သေးတဲ့အတွက်စစ်ကောင်စီတပ်ကလာရောက်သိမ်းဆည်းသွားတယ်လို့မြို့ကန်တွေကပြောပါတယ်။ညဘက်စစ်ကောင်စီရက်ကွက်ရုံဖွင့်ထားချိန်မှာစံကယ်စည်းလာသူနှစ်ယောက်ကဘုံနဲ့ပြပောက်သွားတာဖြစ်ပြီးဘုံတွေကပောက်ကွယ်ခဲ့တာမရှိဘူးလို့ဆိုပါတယ်။ ရက်ကွက်ရုံကအစ်စင်တိုင်မှုဖွင့်လာတဲ့အချိန်မှာဘုံပြစ်ခံရတာဖြစ်ပြီးပောက်ကွယ်တာတော့မရှိပဲဘုံပြစ်ခံရချိန်ထွက်ပြေးကြရင်တိုင်ပြီးလို့ဒဏ်ရာရတာပဲရှိတယ်လို့ရက်ကွက်နေသူတယောက်ကပြောပါတယ်။ဘုံပြစ်ခံရပြီးချိန်မှာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဘက်ကလာရောက်စစ်ဆေးခဲ့ပြီးဥပုံညလန်ထဲကCCTVမှတ်တမ်းတွေကိုတောင်းယူသွားတယ်လို့သိရပါတယ်ရှင်။ DVB 用品店家的那送样的人都给我收藏起来了吧。